GG 呗，这里也八个点嘛。嗨，阿罗英罗，我目前的就是我的，你可上没给呀？喏，这是吧。ဒီ game လေးကတော့ပုံမြင်ပြောရတဲ့ storytelling game လေးပါ။စောရလည်းအရန်လွယ်တယ်။ game ဘူးလေးထဲမှာပကြီကက်လေးတွေပါတယ်။ပုံလေးတွေက abstract ပုံလေးဆိုတော့ကိုကြိုက်သလိုအဓိပ္ပာယ်ကောက်ယူလို့ရတယ်။ပွဲစရင် player တယောက်ချင်းစီကိုကက်6ခုဝေးရတယ်။ကိုလက်ထဲကကက်တွေကိုတော့သူများမပြရဘူး။ round around မှာပုံပြောတဲ့သူကသူ့လက်ထဲမှာရှိတဲ့6ကက်ထဲကတကက်ကိုရွေးပြီးတော့ hints တစ်ခုပေးရတယ်။ကျန်တဲ့သူတွေကတော့ကိုယ့်လက်ထဲမှာရှိတဲ့ကက်တွေကနေပြီးတော့ပုံပြောတဲ့သူပေးတဲ့ hints နဲ့အလိုက်ဖက်ဆုံးကက်ကိုရွေးပြီးသူများတွေကိုမပြဘဲနဲ့ play ရမှာ။ပုံပြောတဲ့သူရဲ့ကက်ကိုအားလုံးကမှန်အောင်မှန်းနိုင်ရင်ပုံပြောတဲ့သူကလွဲလို့ကျန်တဲ့သူတွေကအကုန်နှမက်ရတယ်။ပုံပြောတဲ့သူရဲ့ကက်ကိုဘယ်သူမှမှန်အောင်မမှန်းနိုင်ရင်လည်းပုံပြောတဲ့သူကလွဲလို့ကျန်တဲ့သူတွေအကုန်လုံးကနှမက်ရတယ်။ဒါဆိုရင်တော့ပုံပြောတဲ့သူကညံ့လို့ပေါ့။ပုံပြောတဲ့သူရဲ့ကတ်ကိုအနည်းဆုံးတစ်ယောက်မှန်ပြီးမှားတဲ့သူတွေလည်းရှိတယ်ဆိုရင်တော့ပုံပြောတဲ့သူနဲ့မှန်အောင်မှန်းနိုင်တဲ့သူတွေကတစ်ယောက်ကိုသုံးမှတ်စီရမှာပါပြီးတော့မှန်အောင်မှန်းနိုင်တဲ့သူတွေကကိုပလေးထားတဲ့ကတ်ကိုတခြားသူကလာဗုတ်ခဲ့ရင်လည်းဗုတ်တစ်ခုစီအတွက်တမှတ်ရတယ်ခေဒီနေ့ကစားမယ်ခင်ရသူက Dixit ပေါ့နော်သူကအထက်မှာအလိုမျိုးပကြီဆွဲရကတ်လေးနဲ့ဆော့ရဆိုသူက artist game လေးဖြစ်တယ်ပေါ့နော်အားကြောင့်မလို့ဒီနေ့မှာဒီလိုနာမည်ကြီး artist တွေကိုခေါ်ထားပါတယ်။အာဒီဘက်ကတော့ Sukar ပါ။မအလစ်ဒါခဲရဲ့ Ivory ပေါ့နော်။ကဲလူစင်များဝိုင်းရှုပ်သွားလိမ့်မယ်။တကယ်ချင်းတို့ sample တကင်းကစားကြည့်မနော်။စပါပြီနော်စဝင်မယ်နော်။တရားကို6ကက်။6 6 6 okay ညာပြီ။အမှတ်30ပြည့်ရလို့နိုင်မယ်နော်။အဲ့တော့သူရင်စမလဲဆိုကိုပဲရင်စလိုက်နော်။ Disney Disney. Oh, Disney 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 ရဲ့เนาะอืมတော့ Story ပါထားရပါ Disney ဘူကာဝန်ရာ Disney okay Disney ကျန်တယ်လို့ဒုက္ခအဲ့ဟုတ်ပါအမှန်အောင်ယူကြပါအခုရှေ့မှာငားခက်ရှိတယ်တကက်ကပိုးရဲ့ဟာပိုးက Disney လို့ပြောပြီးတော့ကက်တကက်ကိုရွေးလိုက်တယ်။ကျန်တဲ့သူတွေက Disney ဆိုတာနဲ့အနည်းဆုံးတူတဲ့ကက်ကိုလိုက်ပြီးတော့ထုတ်ရမယ်။ပိုးက Storyteller ဆိုတော့ကျန်တဲ့သူတွေကပိုးရဲ့ကက်ကိုခန့်မှန်းရတယ်။ကို့ကိုပေးထားတဲ့ voting token လေးတွေသုံးပြီးတော့ vote ပေးရမှာပါ။ဒုံကြီးနေမယ်တယောက်တော့မှန်မယ်လို့။ဒုံကြီးနေမယ်။ဘောကခက်တယ်။嗯免得是那个 first instant 喂查 Ivory 训练的是吗哦我要我可以可以用没呢熊来云哦来来嘛抱起来是不是抱起来我要我 OK OK 2的嗯5的1的2的对的2他哎怎么有有那个是哪了哎好得了啊啊你还是哪啊班里的得了木兰那个木兰爸爸啦木兰我真的呀顾敦那个我心比然后阿妈啊蹦表路底下那库满完了就叫我们都满说班养都满班养都满都都嗯都都ยาลีตองหัวลีตองหัวลีตองโอเคดาบลูกะโอเคตุกะโกโวทได้หลูเตียวชิยอตะต่ําแห่ยามะอะปยาลีอะต่ําแห่แท้ๆเยสหัวบลูกะเคเคละเคเคละเคอะหัวยาอะหัวซอต่ําแห่แท้ๆอืออะเนาะเก็บไปละเก็บไปละไล่ละแกเนาะโอเคอะဒီကက်တွေကတောင်းပြီးွားတာတွေ discuss မယ်နောက်ထပ်အမကနောက်တယောက်တကက်တွေပြင်မယ်လက်ထဲမှာမြင်6ကက်ရှိမှာတကက်တကက်တကက်တက
Okay, okay. Okay, so ဒီလိုသွားလိုက်မယ်เนาะ Okay, Khae le. Okay, Khae. Emotion. Oh my god. ကောင်းနေ Emotion ဆိုတော့emotion ဆိုတာတခုမှမသိဘူး။ဘာလဲ။ကိုယ်ကိုယ်ထည့်ပြီး emotion မှာ။ Okay, ရရเนาะ။ရရ။ရရမှမှွေလာမယ်เนาะ။ Emotion တဲ့။ဒါ emotion နဲ့ဒီမှာ emotion တော့ emotion လေး Yeah, yeah. ရရရကိုသိကိုသိရင်没完了。累了吧？累了吧？嗯。妈咪，妈咪。OK， 妈咪喏，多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 。好啦。哎，我爸在说，都报名表那里累完了，工忙完了，都要累，今天就工他妈死的。哎，我话你讲的没？嗯。我话你讲的。我话讲。Yeah, number, pay out number, okay, and you need a few little number. Yes, this is not good. I love you, one, Nelly, obvious to one, Ludia, dear. Okay, I read. Ah, so far, leave it away. Tastes all Ludie, Nelly. Ah, Nelly.有不勒勒，有不勒勒呢？追下去，追下去了。嗯，得来吗？有。哇！追下，追下。后面点名字？啊。嗯。啊，是是。我来认可吗？你来认可吗？嗯。可以哦。嗯。来哦，看这个。没名还没名来。厉害厉害。厉害厉害。可以。啊，我瞄住的面包呢，他这个我自己包呢。嗯，追下嘞，坐在追下骗你拿嘞。啊 ，OK， 追下，追下。OK。嗯。啊，都两年了，你好，两年。哈哈哈哈哈。两年几几年了？对，有有有。Yeah. Okay. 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 Okay.Nice concert. 真的我真的没。哦，你这也，票这也都蛮值得的。懂吗？对对对。OK， 差不多了，就差5个。哦。啊，那么。那么呀。呀，你怎么？哦呀。啊，是吗？比你吧，比。OK， 干嘞吧。嗯。嗯。睡两年。睡两年。睡两年。嗯。虽然你摸完了，可以吧？要的。OK， 好。说完了。嗯，虽然你摸完了 ，OK。OK。OK。嗯。嗯。给，不明了，对对，对呗，对呗，哇，好的，好的，哈哈哈哈哈哈。你摸你不觉得啊？虽然轻松的，但你站的那里话费，你摸起来那话费哇，哎呦，啊别说就那古龙那，那么，哇哩啊古窑呢，你哩那古坤呢，哇哩啊 ，OK， 好的，你摸那都怪，这个。在房中。嗯。LSA。
Yeah. Wait a minute. Lost. No. Lost. A few moments later. Okay, let me know. Okay, this is a game here, Dalibabe. Do you see you see the board here? Pune to do game is such a so you know, page go like and follow Lobby Dono. Now, why is such a game here? Come and my suggestion Lobby Dono.